ဒီနေ့ကမ္ဘာကြီးဟာတဖြည်းဖြည်းပုံမွေးလာနေပြီးရာသီဥတုဖောက်ပြန်မှုတွေလည်းဖြစ်ပေါ်နေပါပြီဒီအတွက်အဓိကဖြစ်တင်ရမှာကကာဗွန်နဲ့အောက်ဆိုက်ထုတ်လွှတ်စေတဲ့စွမ်းအင်လောင်ကျွမ်းမှုတွေပေါ့ပါဒါပေမဲ့တဘာဝကရရှိတဲ့စွမ်းအင်ရင်းမြစ်တွေကိုပေါ်ပေါ်များများတုံ့ဆွဲနိုင်သူကငွေကြေးချမ်းသာကြွယ်ဝသူတွေပဲဖြစ်ပါလိမ့်မယ်အင်္ဂလန်နိုင်ငံလိတက်တူကတူတည်တူတွေဟာကမ
ိုက်ပြီးအပြစ်တင်သင့်တယ်ဆိုတဲ့အချက်ကိုတွေ့ရှိခဲ့ပါတယ်ပြည်မြအားဖြင့်ကဘာပေါ်ကချမ်းသာဆုံးဖြစ်တဲ့လူဦးရေ၁၀ဘုံတစ်ဘုံက၃ဆွဲပြည့်တဲ့စွမ်းရည်ပမာဏဟာအစင်းရဲဆုံးလူဦးရေ၁၀ဘုံတစ်ဘုံက၃ဆွဲတဲ့စွမ်းရည်နဲ့အဆ20ကျော်ပိုများတယ်လို့သိရပါတယ်အထူးသဖြင့်စင်းရဲချမ်းသာကွဲပြားတာနဲ့အမျှစွမ်းရည်အသုံးပြုနှုန်းကွာဟမှုအကြီးမားဆုံးကဏ္ဍကတော့တည်ယူပို့ဆောင်ရေးကဏ္ဍပဲဖြစ်ပါတယ်တည်ယူပို့ဆောင်ရေးအတွက်လူဦးရေစုစုပေါင်းရဲ့ချမ်းသာတဲ့၁၀ဘုံတစ်ဘုံကနေသုံးလိုက်တဲ့လောင်စာပမာဏဟာအစင်းရဲဆုံး၁၀ဘုံတစ်ဘုံကသုံးတဲ့လောင်စာထက်189စာအထိတောင်ရှိနေတာကိုတွေ့ရပါတယ်ဥပမာအားဖြင့်ဝင်ငွေနှဲပါသူတွေဟာကိုယ်ပိုင်ကဝယ်စည်းနိုင်မှုအခွင့်အလမ်းနဲ့တာကြောင့်လောင်စာအသုံးပြုနှုန်းကလည်းတကယ်ကိုနှိမ့်ချနေတဲ့သဘောပါပဲလီတက္ကသိုလ်ကတူတူတွေကတော့2050ခုနှစ်မှာကဘာပေါ်ကအင်တော်စုတစုစီကနေစွမ်းရင်၃ဆွဲနှုန်းဟာ2011ခုနှစ်က၃ဆွဲနှုန်းထက်နှစ်ဆမြင့်တက်လာလိမ့်မယ်လို့သတိပေးထားပါတယ်တူတေတီတွေဟာဥရောပတမကနဲ့ကမ္ဘာပံကအချက်လက်တွေကိုစုဆောင်းတွက်ချက်ပြီးတည်ယူပို့ဆောင်ရေးအတွက်ကမ္ဘာအင်တော်စုအသီးသီးရဲ့ဝင်ငွေနဲ့လောင်စာအသုံးပြုနိုင်စွမ်းဆက်ဆက်နေပုံကိုပထမဆုံးအကြိမ်အဖြစ်လေ့လာခဲ့ကြတယ်လို့သိရပါတယ်အဲ့ဒီမှာထိတ်လန့်စရာကောင်းတဲ့အချက်တစ်ချက်ကလူဦးရေရဲ့အချမ်းသာဆုံး၁၀ဘုံတစ်ဘုံဟာသူတို့ရဲ့ခရီးသွားလာရေးအတွက်လောင်စာစွမ်းရည်တွေရဲ့ထက်ဝက်ကျော်ကိုသုံးဆွဲပစ်နေတာကိုတွေ့လိုက်ရတာပဲဖြစ်ပါတယ်ဥပမာအားဖြင့်ပြည်တွင်ခီးသွား15ရာခိုင်နှုန်းဟာတကဘာလုံးက၄ချောင်းလိုင်းတွေရဲ့80ရာခိုင်နှုန်းကိုပုံမှန်အသုံးပြုနေကြတာကိုတွေ့လိုက်ရပါတယ်ပြည်တွင်ကထိတန်းတရေတွေဟာကမ္ဘာနေရာအနှံပြားကိုခီးထွက်နေချိန်မှာကျန်တဲ့ပြည်တွင်လူဦးရေရဲ့59ရာခိုင်နှုန်းကတော့ပြည်ပကိုထွက်ခွာခြင်းမရှိခဲ့ပါဘူးအဆိုပါစစ်တမ်းရလဒ်တွေကိုပြည်တွင်ထုတ်နေချာ energy လစဉ်ထုတ်ဂျာနယ်မှာဖော်ပြခဲ့ပြီးခီးသွားလာမှုတွေမှာမိဖို့ချောင်းသုံးတဲ့အိမ်တွင်းအပူပေးစနစ်အတွက်လည်းစွမ်းရင်တော်တော်များများကိုအသုံးပြုနေရတဲ့အချက်တွေလည်းပါဝင်ခဲ့ပါတယ်။ Now you might think that's a long time, is that not a long time? အခုလိုစင်ရချမ်းသာကွာဟမှုအလိုက်လောင်စာစွမ်းရင်တွေကိုမညီမမျှအသုံးပြုနေတဲ့အပေါ်ဘလို့အဖြေရှာမလဲဆိုတာကိုလည်းလီတက်ကတိုစစ်တမ်းရဲ့ခေါင်းဆောင်ပမော့ခဂျူလီယာစတိန်ဘာဂါကသုံးသပ်ပြောကြားခဲ့ပါသေးတယ်။ဒီအတွက်လက်တွေ့အကြဆုံးအဖြေတရက်ကတော့နိုင်ငံအသီးသီးကအစိုးရတွေကနေတည်ယူပို့ဆောင်ရေးဘူဝါဒသစ်တွေချမှတ်ဖို့လိုအပ်ကြောင်းပမောခဂျူလီယာကဆိုပါတယ်။မြားပြည်သူအတွက်ပိုကောင်းတဲ့ public transport ကိုထောက်ပံ့ပေးဖို့ရွယ်စားကြီးမားတဲ့ကားတွေအတွက်အခွန်ပိုကောက်ခံဖို့မကြာခဏခရီးထွက်လေရှိတဲ့လူချမ်းသာတွေကိုအခွန်တိုးမြင့်ကောက်ခံဖို့ဆိုတဲ့အချက်တွေကိုလည်းအကြံပြုထောက်ပြခဲ့ပါတယ်။ဝေကြီးချမ်းသာသူတွေကလောင်စာစွမ်းရည်တွေပို့သုံးကြတယ်ဆိုတဲ့တွေ့ရှိချက်မှလည်းတနိုင်ငံနဲ့တနိုင်ငံချိုးစားမတူညီပါဘူး။ဥပမာအားဖြင့်ဗြိတိန်နိုင်ငံသား၅ဘုံတစ်ဘုံဟာတကဘာလုံးအတိုင်းအတာနဲ့ထိပ်သီးစွမ်းရင်အသုံးပြုသူတွေထဲမှာ900ခန့်လုံးပါဝင်ပေမဲ့ဂျာမနီနိုင်ငံရဲ့လူဦးရေကတော့40ရာခိုင်နှုန်းရှိနေတာကိုတွေ့ရပါတယ်။ဒီလိုပဲလူဇင်ဘော့နိုင်ငံမှာလည်းလူဦးရေအလုံးဟာလောင်စာအများဆုံးအသုံးပြုသူတွေဖြစ်နေတာကိုတွေ့ကြရပါတယ်။ကမ္ဘာလောင်စာသုံးဆွဲမှုအများဆုံး900ခန့်လုံးမှာတရုတ်နိုင်ငံသား200ခန့်လုံးပဲပါဝင်နေတာကိုလည်းတွေ့ရပါတယ်။အိန္ဒိယမှာဆိုရင်တော့3.32ရာခိုင်နှုန်းသာရှိနေပါတယ်။တနည်းအားဖြင့်ဗြိတိန်မှာအစင်းရဲဆုံးနိုင်ငံသားတွေရဲ့လောင်စာသုံးဆွဲမှုနှုန်းကတော့အိန္ဒိယနိုင်ငံသားတွေရဲ့သုံးဆွဲမှုထက်၅ဆပိုများနေတာကိုတွေ့ရပါတယ်။ I haven't discussed ဒီကုစစ်တမ်းမှာမပါဝင်ခဲ့တဲ့မန်ချက်စတာမြို့ကပမော့ကကီဗင်အန်ဒါဆန်ကတော့လူချမ်းသားတွေကိုအပြစ်တင်ရုံနဲ့ပြဿနာကပြေလည်မသွားပါဘူးကာဗွန်နိုင်အောက်ဆိုက်အများဆုံးထုတ်လွှတ်နေသူတွေထဲမှာကျွန်တော်တို့လူတွေနိုင်ငံရေးသမားတွေစီးပွားရေးသမားတွေအများဆုံးပါဝင်နေပါတယ်လင်းခဏခဏစီးတဲ့အတွက်ဘယ်သူမှလည်းအခွန်ဆောင်ခြင်းမှမဟုတ်ပါဘူးကျွန်တော်တို့ရဲ့ကားတွေနေအိမ်တွေကလည်းဒီရွယ်စားပဲဖြစ်နေအောင်ပါကင်းကနန်းတွေကသာဇလန်းတွေအမျိုးမျိုးဖန်တီးနေကြတာပါလို့ဆိုသွားခဲ့ပါတယ်of scientific understanding and political integrity brought together to produce what is a very challenging but robust
target that we all need to be using to inform our policies for the future. ဘလိုပဲဖြစ်ဖြစ်လာမယ့်2050ခုနှစ်မှာတည်ယူဖို့ဆောင်ရည်ကဏ္ဍတစ်ခုတည်းအတွက်လောင်စာလိုအပ်ချက်က38ရာခိုင်နှုန်းအထိမြင့်တက်လာမယ်လို့လီတက်ကတိုစစ်တမ်းကဖော်ပြထားပါတယ်။ဒီလောင်စာတွေအတွက်တဘာဝတင်ရန်ဇာတာတွေနဲ့တွင်းထွက်လောင်စာတွေကို73နေဦးမယ်ဆိုရင်တော့ပုံမဆိုးရတဲ့ရာသီဥတုဖောက်ပြန်မှုပြဿနာကိုလည်းကျင်းတည်ကြုံတွေ့ရမယ်လို့စစ်တမ်းပြုစုသူပမုခဂျူလီယာစတိန်ဘာဂါကတတိပေးသွားခဲ့ပါတယ်။ Only emit roughly 10% of the world's greenhouse gases. ဒီတစ်ပတ်စံတော်ချိန်ရဲ့နိုင်ငံတကာသုံးသပ်ဆောင်ပါကိုဒီလောက်နဲ့ပဲရန်နာပါရစေ။လာမယ့်သတင်းပတ်တွေမှာလည်းနောက်ဆုံးရနိုင်ငံတကာသတင်းတွေကိုအခြေခံပြီးစိတ်ဝင်စားဖွယ်သုံးသပ်ဆောင်ပါတွေကိုတိဆက်ပေးဦးမှာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုပေးကြဖို့ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ရပါတယ်။